ဆေးဆိုတာလူငယ်တို့ကိုအကြီးမားဆုံးခြေချောက်နေတဲ့ရင်သူကြီးပါဆေးလိမ့်ဟာမွေးရဇဝတွေကိုတုံဆွဲဖြစ်အောင်ဆက်သွဲပေါင်းကူပေးနေတဲ့အရာတစ်ခုပေါ့ဆေးလေးကတဆင့်ပိန့်ဖြူနဲ့အခြားမွေးရဇဝတွေကိုအလွယ်တကူတုံ့ဆွဲနိုင်ဖို့အခွင့်အလမ်းတွေကိုရရှိစေပါလေ ကိုဘိန်းပင်ကရပြီးဘိန်းဒီကိုဒါနဲ့ချစ်လို့ရလာတဲ့အစီကိုဓာတုဗေဒပစ္စည်းတွေနဲ့ထပ်မံပူပေါင်းပြီးချက်လိုက်တဲ့အခါမှာတော့အနိတ္တအပြင်းထန်ဆုံးနဲ့ကြောက်စရာအကောင်းဆုံးဟီရိုအင်းနံပါတ်ဖို့ဆိုတဲ့ဘိန်းဖြူကိုရလာတော့တာပါပဲစေကိုတုံးဆွဲမိပြီဆိုတာနဲ့နဂတ်ဘွန်းနိုအိုင်ထဲကိုကြသွားတယ်လို့လုံလင်မြုပ်လေးနဲ့ဘွားတုံးဘွားဆောင်ရလာတာပါပဲဖြူကိုဆေးလိပ်ထဲမှာထပ်တောင်းလို့ရတဲ့အပြင်သွေးကြောထဲကိုလည်းဆေးထိုးအပ်နဲ့ထိုးသွင်းပြီးအရသာခံစားမှုရယူကြပြီးထိုးသွင်းတဲ့ဘင်းဖြူပမာဏလွန်ကဲသွားရင်တော့အသက်ကိုဆုံးရှုံးတဲ့အထိဖြစ်သွားစေနိုင်ပါတယ်ဘိန်းဖြူတုံးဆွဲခြင်းဟာအနာဂတ်လူငယ်တွေရဲ့တက်လမ်းကိုရိုက်ချိုးဖျက်ဆီးနေတာကြောင့်ဘိန်းဖြူအပိုင်အဝင်ဘလို့မူရစေဝါမျိုးကိုမဆိုးဆန့်ကျင်တိုက်ဖျက်ကြရမယ်